ပြည်သူများလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသောအမဲအကြောင်းအရာလေးကတော့တဦးရီသောတမီလေးမြူလင်းကိုကိုကြောင့်မျက်ရည်ကြလာအောင်ခန်းစားနေရတဲ့အကြောင်းရင်းဖွင့်လာခဲ့တယ်ပြည်သူ့ချစ်တော်မင်းသမီးလင်းစာနီစောရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်လင်းစာနီစောကတော့တခက်တခါကအောင်မြင်ခဲ့တဲ့နာမည်ကြီးမင်းသမီးတစ်လက်ဖြစ်ပြီးအခုချိန်ထိလည်းပြည်သူ့ရဲ့အစ်တွေကိုရရှိန
ဒီနေ့ကတော့ဒီနေ့ကိုပဲပြောပြပါမယ်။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 ဒီနေ့ကတော့ဒီန
ဖြစ်ပါတယ်မိမင်းလင်းစာနေစောကတော့တမီလေးအတွက်မိခင်ကောင်းတယောက်အဖြစ်စံနမူနာယူထိုက်တဲ့သူတယောက်လည်းဖြစ်ပါတယ်ဒီနေ့သတင်းကြောကာလာမှာတော့မြူလင်းလေးကမိခင်ဖြစ်သူလူရ၃ဖို့ငွေအမောက်အများကြီးနဲ့လက်အုပ်ချီကကတော့ခဲ့ပြီးကုသိုလ်ယူခဲ့တာပဲဖြစ်ပါတယ်လင်းစာနေစောက မျိုးလင်းမထားတဲ့ငွေအမောက်အများကြီးနဲ့တမီးဖြစ်သူကကတော့ခဲတာကြောင့်ဝန်တာမျက်ရည်ကြားခဲ့ရတာပဲဖြစ်ပါတယ်။လင်းစာနီစောကမျိုးလင်းလေးကိုဒီထက်မကလိမ္မာရေးကြားရှိတဲ့တမီးလေးဖြစ်အောင်ပြုစုပြောထောင်သွားမှဖြစ်ပြီးအခုဆိုရင်လည်းတမီးလေးကမိခင်ပေါ်မှာတိကျလိမ္မာလွမ်းလာကြောင်းဝန်တာကုံယူမဆုံးဖြစ်နေတာပဲဖြစ်ပါတယ်ရှင်။